ဒါပုံမိဘွားမှာဆိုလို့ရှိရင်ခုလက်ရှိမှာပြောရမယ်ဆိုအမေက 100% အရေးကြီးရဲ့အရန်ကိုအရေးကြီးရဲ့အတူတယောက်လို့ပြောလို့ရရပါတော့။ဆိုတော့ဒီဟိုမိအဖေဆိုတာကိုလှုပ်ကြွေးခွင့်မရအောင်မိအာဘွဲရပြီးကစားအချိန်မှာဒီပြီးခဲ့တဲ့ဒီ6ရက်နေရဆိုပြပြဆုံးတာ17နှစ်ပေါ့နော်ပြည့်ပြီပေါ့ဆိုတော့အဘွမိဘွဲရပြီးကစားအချိန်မှာပြပြကဆုံးသွားခဲ့တာဆိုတော့အဘဝမှာမိဘဆိုတာတယောက်ပဲရှိရပါတော့နော်ဆိုတော့မိမိတယောက်ကိုပဲဟိုတခုခုဖြစ်သွားမှလည်းစိုးရိမ်နေအဲအဲ့လိုမျိုးစိတ်နဲ့နောက်ပြီးတော့အဖေကိုဟိုမလုတ်ပေးနိုင်ခဲ့တာလေအမေကြိုင်စိတ်ချမ်းသာအောင်ထားခြင်းနဲ့စိတ်ရှိရပေါ့နောက်ပြီးတော့ပြီးတော့ငယ်ဘဝဆိုတော်တော်ကြမ်းကြမ်းတန်းတန်းဖြတ်တိုင်ခဲ့ရတာပေါ့နော်ဆိုတော့အဲ့လိုဘဝမှာတော့အမေကရှိသမျှအလုတ်တွေကုန်းကျုံလုတ်ပြီးတော့မှဟိုပုံမျိုးသူများနဲ့တန်းတူနေနေအောင်ထားပေးခဲ့တာပေါ့နော်ဆိုတော့အဲ့ဒီကျေးဇူးတွေဝင်မှာအများကြီးရှိတဲ့အမေကဝင်ပြီးဘဝတည်းအရေးကြီးပါတယ်ငယ်ငယ်တုန်းကတော့မတိတက်ခဲ့ဘူးပေါ့နော်ငယ်ငယ်ငယ်ဘဝတော့တော့ကိုယ့်အကူပြောမယ်ပါမယ်အဲ့လိုမျိုးစိတ်လေးဝင်ခဲ့တာပေါ့ဒါပေမဲ့မေးတီးအိမ်နဲ့ဝေးပြီးတော့အလုတ်လုတ်ရတယ်လုပ်ငန်းခွင်ရောက်ပြီဆိုတဲ့အချိန်မှာပို့ပြီးတော့မြင်လာတယ်။ဩကိုပင်ပန်းလေ။ဩငါတော်ပင်ပန်းတာငါတို့ငယ်ဘွားတော့ငါတို့နားနေငါတို့အိတ်နေတဲ့အချိန်မှာအစောကြီးတွေထားရတယ်။ညဆိုလည်းငါတို့နောက်ကျမှအိတ်ပြီးတော့အလုတ်တွေလုတ်ရတယ်။ဆိုတော့သူဘယ်လောက်မြန်ပင်ပန်းမလဲပေါ့နော်။ဆိုပြီးတော့အဲ့လိုမျိုးအမေပေါ်မှာပို့ပြီးတော့စာနာတက်လာတယ်။တွေးတက်လာတယ်။ကိုကိုယ်တိုင်လည်းဟိုရင်းချက်တဲ့အရွယ်ရောက်လာတဲ့အခါပို့ပြီးတော့မိဘမြစ်တာပေါ့နော်။သူတို့ပင်ပန်းခဲ့ရတယ်မိဘမြစ်တာဆိုတော့ရန်နာလက်လာတယ်။အဲ့တော့ကြအခုချိန်မှာတော့အမေဖြစ်စေချင်တာသူဖြစ်ချင်တာဒီပုံရဲ့ဒါပထမဆုံးဥစားပေးပဲပေါ့နော်ဆိုတော့သူဖြစ်ချင်တာလေးဖြည့်ဆည်းပေးရင်တော့ဟိုဘယ်လိုပြောမလဲမိဘကျေးဇူးကိုဆက်ခွင့်ရတဲ့သူဖြစ်ဖို့ကြိုးစားနေပါတယ်အမေမေကကျတော့အရင်တုန်းကအဲ့ဒီဖပေဆုံးတဲ့အချိန်တုန်းကဆိုလို့ရှိရင်မူလာတန်းကျောင်းအုပ်ပေါ့နော်ဆိုတော့ပညာရေးဝန်ထမ်းလို့ပြောလို့ရတယ်အဖပေဆုံးတဲ့အချိန်မှာနည်းနည်းတော့စိတ်တက်တော့ကြရတာပေါ့နော်မိမိလည်းဟိုအာကိုမရှိဘူးအဲ့ချိန်မှာသမီးအကြီးဖြစ်တဲ့ခါကျတော့သူအာကိုရဲအတိုင်းနဲ့နည်းနည်းလေးဗျံမတားလေးတော့ဖြစ်သွားကြတာပါဒါပေမဲ့မိမိကစိတ်တက်ရမ်းမာတယ်ကြံ့ခိုင်တယ်ကိုရီကိုလည်းအဲ့လိုမျိုးစိတ်တက်မအောင်ကြံ့ခိုင်အောင်ကိုဟိုပြုတ်ပြင်ထိန်းချောင်းနိုင်အောင်သူကငငယ်လေးကဟိုတင်ပေးရပေါ့နော်ဒီစာတွေဆိုလည်းအများကြီးဖတ်ခိုင်းတယ်သူကိုယ်တိုင်ကလည်းအဲ့လိုစာရေးဆရာမကဗျာဆရာမဖြစ်တဲ့ခါကျတော့သူကိုယ်တိုင်လည်းစိတ်ညစ်မှုတွေစိတ်ဖိစီးမှုတွေကိုဒီစာဖတ်ရင်လည်းပဲဖြေပြောက်တယ်ပေါ့ဆိုတော့အများကြီးပဲငငယ်တော့ဆိုမမေလုတ်ခဲ့ရတယ်အများကြီးចောင်းဆရာမတယောက်ဆိုပေမဲ့ဟိုဘယ်လိုပြောမလဲဘုမီဘရီကုန်းမျိုးလေးမှာဆိုအားလုံးတိကြအောင်မှာပါရှိပါတယ်ဆရာမမဝေဆိုလို့ရှင်တိကြရလမ်းဘေးမှာအကျော်ဆိုင်လေးထွက်ခဲ့ရတဲ့ဘွားတွေလည်းကြံကြံတတန်ဖြတ်တန်းခဲ့ဘူးတယ်ပေါ့နော်ဆိုတော့အမေကြောင့်ပြောရင်တော့မကုန်ပါဘူးအများကြီးပဲသူကျေးဇူးတွေကသမီးလိမ်မာလို့တော့မပြောချင်ပေမဲ့သမီးဆိုးမဟုတ်တာတော့တိကြပါတယ်မဆိုးခဲ့ဘူးဒီနေ့ဒီချိန်ဒီအသက်ရွယ်ဒီဟိုကိုပြဿနာကိုဒုက္ခတွေဟိုဒီမိဘခေါင်းပေါ်ပုံပြီးတော့ချတဲ့အထဲမှာတော့ပြီမပါဘူးကိုပြဿနာရှိလာရင်တော့ကိုယ့်ကိုရအောင်ရှင်းတဲ့အထဲမှာပါတယ်ပေါ့နော်အဲဆိုတော့ဒါအမေပေါ်မှာလည်းအခုချိန်ထိတော့ဟိုကျေးဇူးကျေးရည်ကြည်ရဲလို့တော့မပြောချင်အခုချိန်ထိအတက်နိုင်တဲ့လောက်စူးစမ်းနေပေမဲ့ဟိုသူ့လိုအပ်တာလေးတွေဟိုအနေချင်းဖြည့်ဆည်းပေးနိုင်တဲ့အဆင့်လောက်ပဲရှိပါသေးတယ်ဟုတ်ကိုဗစ်ကာလမှာကျတော့မမေနဲ့ခွဲနေရတယ်မမေရကျတော့နေမှာကိုသူ့အခုပညာရေးအငိမ့်စားဆိုတော့သူကအဲ့ဒီနေမှာပဲသူဆက်ပြီးနေတယ်မမေကတာယာရီမှာသူတယောက်တည်းနေတယ်အဲ့သူကသူပကြီးဆွဲတယ်အပင်လေးစိုက်တယ်ကြပြားလေးရေးတယ်ပေါ့နော်သူ့ဖီးနေသူကသူအေးဆေးသူကလူလွတ်ဖြစ်သွားပြီဆိုတော့အဲ့သူကအေးဆေးနေတယ်ဂျန်တဲ့ညီမ၃ယောက်ကတော့ဒါဘုံမိနဲ့ရန်ကုန်မှာပဲဘုံမိအိမ်မှာပဲတူတူနေတယ်အဲ့ဒီ၃ယောက်ရဲ့တာဝန်ဘုံမိလုံးဝအပြည့်ဝယူလိုက်တယ်ပေါ့နော်ဆိုတော့မမေလည်းစိတ်ချမ်းသာတယ်မမေပြောတဲ့အလုပ်လေးလုပ်ဒါအရဒီညီမတွေရဲ့ရှေ့ရည်တီးပုံမီတာဝန်ဆိုပြီးတော့အဲ့လိုမျိုးတတ်မှတ်ပြီးတော့မိယူထားတယ်ဆိုတော့ကိုဗစ်ကာလမှာကျန်တဲ့ညီမတွေအားလုံးကတော့အတူတူရှိတယ်မမေကတော့တခြားတနေရပေါ့ဘယ်လိုပြောမလဲအလက်ပေါ့နော်ပုံမီညီမအလက်မသူတက်သူစတက်ခါစားပဲပြောအောင်မို့အဲ့ချိန်မှာပုံမီ unblack the chin ဆိုတော့အဆိုတော့ပေါ့ပေါ့အဲလဲတဲ့မှာဒီကြော်တခင်းစားနေရာလေးအဆောင်ငားနေရတယ်ပေါ့ပြီးတော့ညာဘက်မှာအဲ unblack လေးဆိုရဲဆိုတော့အဲပုံမိရဲ့ unblack ဆိုရဲဝင်ဝင်လေးနဲ့ဒီညီမနှစ်ယောက်ရက်တည်ဖို့စူးစမ်းခဲ့ရတာပေါ့နော်ဆိုတော့အဲ့အွေအဲ့ကလေးရပဲစပြီးတော့ဒါအလက်မအခုဒီနှစ်မှာကြောင်းပြီးသွားပြီဘွဲယူပြီးသွားပြီဆိုတော့ဒါအလက်မတယောက်တော်တော်ဒါကိုတောင်းဝင်ချေလို့တော့ပုံမိခံယူတယ်အထင်နဲ့ပေါ့နော်ဆိုတော့ဒါမမေကိုတပိုင်းတနိုင်ကိုပြီးထမ်းပေးတယ်အဲဒီချိန်မှာတော့နောက်ထပ်အငဲအမွာနှစ်ယောက်ရှိသေးတယ်သူတို့လည်းဆယ်တန်းအောင်ပြီဆိုတော့သူတို့တွားကျင်တဲ့လမ်းမှာဆက်ပြီးတော့ဟိုပံ့ပိုးပေးဖို့တော့မရှိပါဘူးအဲ့လိုပဲဟိုပြောလို့ရပါတယ်ကိုလည်းဟိုကိုအရင်ခုံယူပြီးပြောတာမဟုတ်ပေမဲ့ကိုဘဝနဲ့ရှင်ပြီးတော့ကိုညီမတွေကိုကိုထက်မြင့်စေခြင်းနဲ့ကိုထက်တာစေခြင်းနဲ့စိတ်တော့ဒါပုံမိရဲ့အကြီးစိတ်ဆိုတာကိုညီမရှိရပေါ့နော်အဲပုံမိဆိုလို့ရှိရင်ဒီတက်တူတက်တာကိုဟာကို
ညာဘက်လုံလုံနေခင်းတက်တူတက်ဆိုပြီးတော့အဲ့လိုမျိုးဖွဲရလာတာပေါ့ဆိုတော့ကိုဘွားခက်ခဲခဲ့တာကိုကိုတိုင်းအသိဆုံးဖြစ်တဲ့ခါကျတော့ကိုညီမတွေကိုသူတို့ရှောက်မလန်းမှာအဲ့လိုမျိုးစိတ်ဆင်းရဲစရာတို့တိတ်ငယ်စရာတို့ဟိုကိုကိုအားငယ်စရာတို့မဖြစ်စေချင်တဲ့အတွက်ဥမေဘက်ကတော့တတ်နိုင်သလောက်ပံပိုးပေးခဲ့တယ်ပံလဲခုချိန်ထိလည်းပံပိုးပေးနေရပေါ့သူတို့ရှောက်ချင်တဲ့လမ်းလေးဟိုပေါ့အဆင်ပြေပြေချောချောမွေ့မွေ့ရှောက်နိုင်ဖို့ပေါ့ဆိုတော့အကြီးဆိုတော့အကြီးစိတ်တော့ရှိရပါတော့ဟိုဘလိုပဲပင်မန်းနေပဲပြောပြောဟိုသူတို့လေးအဆင်ပြေနေရမြင်ပီတိဖြစ်တဲ့စိတ်တော့ရှိရပါတော့ဆိုတော့အကြီးစိတ်ကတော့အကြီးတိုင်းမှာရှိပါတယ်လို့ဟုတ်အမ်ညှော်လင့်နေတဲ့လွမ်းနေကြတဲ့ပရိသတ်တွေအားလုံးပဲပုံမြင်အဲ group song လေးလည်း group ခွေလေးလည်းထွက်ဖို့ရှိတယ်အဲဒုတိယခွေလေးအတွက်လည်းပုံမြင်အများကြီးစူးစမ်းပြင်ဆင်နေတယ်ဆိုတော့တိတ်မကြတော့ပါဘူးအဲပရိသတ်ရှေ့ပုံမြင်အခွေလေးနဲ့တူပြန်လာပါမယ်အားလုံးကလည်းပုံမြင်အရင်လိုပဲချစ်မြဲတိုင်းချစ်ပေးပါအဲအားပေးမြဲအားပေးပေးပါလို့အားလုံးရဲ့ဘဝမှာလည်းအမြဲတမ်းဂီတနဲ့ငြိမ်းချမ်းပါစေလို့ဆုတောင်းပေးပါရရှင် Thank you.